အားလုံးပဲမင်္ဂလာပါခင်ဗျာဒေဝယူကျူ Channel ကပြန်လည်ကြိုဆိုလိုက်ပါတယ်ခဲ့ကျွန်တော်မိတ်ဆွေများအားလုံးမင်္ဂလာပါကျွန်တော်အခုပြောပြခြင်းတော့အကြောင်းအရာလေးပါလဲဆိုလို့ရှိရင်ဖုန်းနံပါတ်ရဲ့အကြောင်းအဲ့တော့မိမိတို့ရဲ့ဘဝမှာအေးရအေးချောင်းနဲ့ချမ်းသာသာသာဖြစ်ဖို့ငွေကြေးလက်လာပါရှင်လန်းဖို့အိမ်ဆောင်ရေးနဲ့ပတ်သက်ပြီးတာယာဖို့ဆိုလို့ရှိရင်ဖုန်းနံပါတ်ရအရေးကြီးပါပဲနော်အဲ့တော့ဖုန်းနံပါတ်တွေအရေးကြီးတယ်ဆိုတော့ဖုန်းနံပါတ်တွေရဲ့တွဲလုံးတွေခွန်နဲ့နဲ့နဲ့တွဲတာညံ့နဲ့ကန်ဆိုးတာတွေကြုံတွေ့ရရက်တယ်သုံးနဲ့ခွန်ခွန်နဲ့သုံးအဲ့ဓာတွေတွဲတာတွေကလည်းစိတ်ညစ်စရာပူပင်ဘောကတွေကြုံတွေ့ရတက်တယ်ဗျနော်နောက်ပြီးတော့ခွန်နဲ့ငါငါနဲ့ခွန်တွဲတာမိသားစုတွေအဆင်မပြေတာခက်ရံဒေါသတွေဖြစ်တာပြဿနာကြီးကြီးမားမားဖြေရှင်းရတာမျိုးတွေကြုံတွေ့ရတက်တယ်ခွန်နဲ့6 6နဲ့ခွန်တွဲပြီဆိုလို့ရှင်တော့အိမ်ဆောင်ရေးနဲ့ပတ်သက်ပြီးစူးစူးဝါးပြဿနာတွေကြုံတွေ့ရတာမျိုးတွေဖြစ်တတ်တယ်အပြင်အဲ့တော့ကိုယ့်ရဲ့ဘဝမှာဘယ်နေရာမှာပဲစီးပွားရှာရှာအမြင်ဆုံးရောက်သွားလိုက်ပြန်ပြုတ်ကျလိုက်အဲ့ဒါမျိုးတွေအချိန်ချင်းအခါခါဘဝမှာကြုံတွေ့ရတတ်တယ်နောက်ပြီးတော့4နဲ့3 3နဲ့4တွဲလို့ရှင်လဲနီးလျင်းနဲ့ဝေးဆိုတဲ့အဖြစ်မျိုးတွေကြုံတွေ့ရတဲ့အပြင်အောက်လက်ငယ်သားကြောင့်စိတ်ညစ်ရမယ်ငွေကြေးကြောင့်ပူပင်တော့ကကြုံတွေ့ရမယ်အကျွေးတွေထူတာမျိုးအဲ့ဒါလိုဟာမျိုးတွေဖြစ်တတ်တယ်အဲ့တော့6နဲ့8 8နဲ့6တွဲလို့ရှိရင်လေအဲ့ဒီလိုမျိုးကင်ထားတဲ့ဖုံးနံပါတ်ပိုင်ရှင်တွေကပူပင်တော့ကအရန်ကြုံရတတ်တယ်။ဘာနဲ့တူလဲဆိုလို့ရှိရင်ရွှေချောင်းပြောင်ပြောင်ဝင်းခေါင်ခေါင်နဲ့အဲ့လိုမျိုးငွေကြေးနဲ့ပတ်သက်ပြီးခက်ခဲမယ်။အဲ့တော့ပူပင်တော့ကတွေကြုံတွေ့ရတဲ့အပြင်ကိုတဦးနဲ့တဦးလေးစားမှုယုံကြည်မှုအဲ့ဒါမျိုးတွေလည်းမရှိတဲ့အပြင်ကိုအကျွေးတွေတင်ပြီးတော့ဘဝမှာစိတ်ညစ်စရာပူပင်တော့ကတွေကြုံတွေ့ရတတ်ပါလေအဲ့တော့မိတ်ဆွေတို့ကိုင်းတဲ့ဖုန်းနံပါတ်ကလေးကိုအရင်ဆုံးချိန်လိုက်ပါအဲ့တော့အဲ့လိုချိန်လိုက်ပြီးဆိုတာနဲ့ကံကောင်းစေသောကဏ္ဍလေးတွေရပြီဆိုတာနဲ့စောစောကကျွန်တော်ပြောတဲ့ကဏ္ဍတွေမပိုင်ရပြီနော်ပြန်ပြောပြမယ်ခွန်နဲ့နှစ်ခွန်ခွန်3 3ခွန်နောက်ပြီးတော့ခွန်5 5ခွန်ခွန်6 6ခွန်အဲ့ဒီအတွဲတွေရှောင်ရမယ်နောက်တစ်ခုက4334အဲ့ဒီအတွဲတွေကိုလည်းရှောင်ရမယ်6886အဲ့ဒီအတွဲတွေကိုလည်းရှောင်ရမယ်အဲ့ဒီအတွဲတွေမိတ်ဆွေတို့ရှိမှပါနေတယ်ဆိုလို့ရှိရင်မိတ်ဆွေဟာကန့်ဆိုးတဲ့သူဘဝမှာအစင်မပြေဘဲနဲ့အချိန်ချင်းခါခါဘဝမှာကြိုးစားတဲ့သူမျိုးတွေဖြစ်တတ်တယ်အဲ့တော့ကြီးပွားချမ်းသာခြင်းနဲ့အောင်မြင်ခြင်းနဲ့စိတ်ချမ်းသာခြင်းနဲ့ဆိုလို့ရှိရင်တော့မိတ်ဆွေတို့ကိုင်နေသောဖုန်းနံပါတ်တွေအခုချိန်နဲ့စတင်ပြီးတော့အစ်စ်လဲပလိုက်ပါပြောင်းလိုက်ပါဘာမှမနှမျောပါနဲ့နော်မယုံဘူးဆိုလို့ရှိရင်အဲ့ဒီဖုန်းနံပါတ်ကိုကျွန်တော်ပြောတဲ့ဖုန်းနံပါတ်တွေရှာလိုက်အဲ့ဒီဥစ္စာတွေများများပါတဲ့လူကိုအဲ့ဒီဥစ္စာတွေပါတဲ့ဖုန်းနံပါတ်တွေကိုရှာပြီးတော့ကြည့်လိုက်အဲ့ဒီပုံစံမျိုးတွေပဲကြုံတွေ့ရတတ်တယ်အဲ့တော့ကိုနဲ့မတည့်တဲ့လူမွဲစေခြင်းတဲ့သူကိုအဲ့ဒီဖုန်းနံပါတ်ကလေးလက်ဆောင်ပေးလိုက်ပါဗျာအဲ့ဒါနော်အဲ့တိုင်းလေးလှုပ်လိုက်ပါကဲကျွန်တော်ကြော်စိမ့်ဖန်အမမိတ်ဆွေတို့ကြီးပွားချမ်းသာအောင်မြင်ပြီးတော့ဘဝမှာစိတ်ချမ်းသာကိုချမ်းမာပြီးတော့ตายาช้ําอยู่เปียวชวนเสียกาวเนี่ยมีตาสุดิขึ้นไหนจะบาสิอัตถ์ชีเบี้ยยังเก้มาสิเปีย